ဆရာစီလာတဲ့လူတွေအများကြီးရှိတယ်ဆရာအားလုံးကိုပြောချင်တာကစီးပွားလက်လာပါတိုးတက်ဖို့ကျမ်းမာရေးကောင်းဖို့ပဲဒါပေမဲ့အခုကျမတို့လာတဲ့အခါမှာအခုမသေးအောင်ရဲတွေကခြေပေးမယ်ဆိုအသက်အန္တရာယ်မရှိအောင်လို့ပဲဆရာကလုပ်ပေးလို့ရဲတွေကခြေလို့ရတယ်မသေးအောင်လို့တော့ဆရာအနေနဲ့ဘာမှမလုပ်ပေးနိုင်ဘူးဆရာရဲ့အဖေတော်အရင်တစ်လကတည်သွားတယ်ဒါကြောင့်မို့မတည်တဲ့လူဆိုတာမရှိပါဘူးဒါဆိုဆရာတမိတည်ပြီးတော့ဘာဖြစ်မယ်ဆိုတော့တိတိကျကျဖြေပေးနိုင်လားဆရာအဲ့ဒါအတွက်တော့ဝမ်းနေတယ်သမီးရဲ့ဆရာအနေနဲ့သမီးတည်သွားရင်ဘယ်ရောက်မယ်ဆိုတာကိုဆရာရဲ့ပေတင်လက္ခဏာမှာတွက်လို့မရပါဘူးသမီးကျေးဇူးတင်ပါတယ်ရှင်ကျမတို့ပြန်ခွင့်ပြုပါဦးဆရာဒီချင်းတရားအသက်ရမရွေးပါလားဒီမှာလဲ6နှစ်ဒီမှာလဲ10နှစ်ဒီမှာလဲ30ဟိုမှာလဲ80အသက်ရွယ်မျိုးမျိုးပါလားပြီးရင်ငါလဲတနေ့ဒီမှာရောက်ရမှာပါလားငါရဲ့ဘွားလဲဒီလိုတည်ပြီးရင်တည်ချင်းရဲ့တစ်ဖက်ကမှဘာဖြစ်မလဲမသိဘူးနော်အဖြေကိုတော့ရအောင်ရှာရမယ်
Hello အော်ဟယ်လိုချေရီလား ဟုတ်တယ် ခုတော့အင်လာသေးတယ်မတွေ့ရော အခုတလောငါခရီးရထွက်နေတာ ဘယ်လမ်းများနေလဲ ငါသိချင်တဲ့အဖြေတစ်ခုလိုက်ရှာနေတာ ဟာအဖြေဟလားအောင်မဘာဖြေများလဲ လူဆိုတာလေးတေးပြီးရင်ဘေးသွားမယ်ဆိုတာရယ်ဘာဖြစ်တယ်ဆိုတာရယ်အဲ့ဒီအဖြေကိုငါလိုက်ရှာနေတာဟာ ဟာချေရီယာမင်းမေးတဲ့မိကွန်းနဲ့သိချင်တဲ့အဖြေလဲတစ်မျိုးကြည့်ပါလား ဟုတ်တယ်ငါအဲ့ဒီအဖြေကိုတိတိကျကျသိချင်နေတာဟာနင်ကူညီနိုင်ငေါ့ကူညီပါလား ချေရီယာငါအဲ့အကြောင်းတော့တိတ်နားမလဲဘူးဗျအော်တခုတော့ရှိရချေရီမင်းသိပါတယ်ငါတကယ်ချင်းလေဆိုင်းအောင်လေအေးသူ့ကိုရန်ကုန်ကနေရောက်နေတယ်သူ့ကိုကဧဝံဂေလိဆရာကြောက်ပဲဓမ္မဆရာကြောက်ပေါ့ဘာသာတရားနဲ့ဆိုင်ပြီးတော့တော်တော်လေးနားလေတယ်ဆိုတော့ချေရီသိချင်တဲ့အဖြေတွေပေးနိုင်မလို့ထင်တာပဲငါအဲ့ဒါလာခဲ့ရမှာချေရီ ဟာဒါဆိုဒီညနေနဲ့အားရင်ငါစီလာခဲ့ပါလား ဟုတ်โอเคအဲ့ဆိုဆိုင်းအောင်နဲ့သူလာခဲ့လိုက်မနော် အေး ဒါမှမဟုတ်ချေရီ ခြေရဲ့နေ့ကိုကြည့်အောင်မြင်လိုက်တာနေလို့မကောင်းဘူး ဟောအပိုင်နင်လည်းငါရောက်ပါကြောင်းတည့်ရတာနဲ့ဟာ နေ့ဒီလောက်ချမ်းသာပြည့်စုံနေတာဘာလို့တည့်ရရအောင်ခုနေတော့ စီစဉ်ထမ်းတာဆိုတာလူရဲ့အသက်ကိုမတည်အောင်မလုပ်နိုင်ဘူးလေဟာ နေ့ကလည်းအဖူးကြီးဖိုင်စကားပြောတာပျော်နေစမ်းပါ ငါမပြောနိုင်အပိုင်ကြီးငါရှာနေရဲ့ဖြိုးငါခုထိမတွေ့သေးဘူးဟာ နေ့ကလည်းခုပြောအဲ့အဖြေအကြောင်းပဲပြောနေရပါ ဟုတ်တယ်လေဟာလူဆိုတာတည်ပြင်ပြီးတော့မယ်ဘာဖြစ်မယ်ဆိုတော့နေဟုတ်တည် ငါတို့လူမျိုးပျော်တော့ပျော်စားပျော်နေပြီးတော့တင်ပြီးရင်ဘယ်ကိုသွားမလဲဆိုတာတည့်ရလို့နိုင်ရှိမှာနော် ဒီညတော့အထွန်းတို့ဆိုင်အောင်လာမယ်လို့ပြောတယ်သူ့ကိုဓမ္မဆရာတယောက်ကိုလည်းခေါ်လာမယ်လို့ပြောတယ်အခုတော့ညနေဆောင်နေပြီပဲနောက်လာတော့မယ်တည်းသမီးငယ်ချင်းဆိုင်အောင်လို့ရှင်တို့လာနေပြီလာသားလို့လား အပလည်းရတယ် အဲ့ဒါ ချေနင်းဖြားနေဆိုလက်မှုသာကြည့်အရန်လန်းနေပါလား နေရလဲရေထဲနှောက်နေကြပြီ အော်ချေရီဒီမနေ့ကျွန်တော်ပြောတဲ့ဆိုင်းအောင်ရဲ့အကိုလေဟာဧဝံဂေလိဆရာပဲ လားဝမ်းသာပါတယ်အခုတို့တွေ့ရတာဝမ်းသာပါတယ်ဆရာကြီး ချေရီတို့အကြောင်းဒီမှာကိုဆဲအောင်ပြောထားလို့တည်ပြီးပါပြီကျွန်တော်နာမည်ခင်မတင်ပါကျွန်တော်အခုရန်ကုန်တနင်္လာနေ့မှာမှုဆောင်နေပါ ဟုတ်ကဲ့ဝမ်းသာပါတယ်ဆရာ အန်တီနဲ့ချေရီတို့ရှာရက်ချေကိုတည်ရှိနိုင်မယ့်နေရာကိုကျွန်တော်ခေါ်တော့ချင်ပါလာမယ့်စနေညမှာကျွန်တော်တို့အတင်းတော်မှာအစီအစဉ်ရှိရဲ့အန်တီတို့တာမိရှာရက်ချေကိုရမယ်လို့ကျွန်တော်ယုံကြည်ပါတယ်လာပြောလာခဲ့ကျွန်တော်ဖိတ်ခေါ်ပါ ဝမ်းသာလိုက်တာဆရာကြီးလာရမှာပေါ့ကျမသမီးကလည်းတစ်ချိန်လုံးတည်ပြီးနောက်ပါဖြစ်မယ်တည်ပဲရောက်မယ်ဒီအဖြေလောက်ပဲကျမကိုမင်းနေတာကျမလည်းကျမသမီးနေတဲ့မိကုံကိုမဖြေနိုင်လို့တော်တော်ကိုစိတ်မကောင်းဖြစ်နေရတယ်စားလဲဒီစိတ်သွားလဲဒီစိတ်ခုတလို့ဆိုညတောင်သမီးကတိတ်မအိတ်တယ်ဖြစ်နေတာအရာဝမ်းသာတာပဲဆရာကြီးကျေးဇူးလည်းအများကြီးတင်ပါတယ်ဆရာကိုခေါ်လာတဲ့သားတို့မြောက်ကိုလည်းအန်တီကကျေးဇူးအများကြီးတင်ပါတယ် ရောက်တယ် ကဲတကယ်ချင်းတွေတွေ့တော့နေစီစကားပြောကြနော်ထမင်းစားပြီးမှပဲပြန်ကြအန်တီချက်ပြုတ်လိုက်အောင်မယ်နော်ကျမအရင်ဝမ်းသာပါတယ်ကျေးဇူးအများကြီးတင်ပါတယ် Oh,
ချိန်မှာဖျားခင်ရဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ခံယူဖို့အချိန်ဖြစ်ပါတယ်တရားဒေသနာတော်ကိုတော့ကျွန်တော်တို့တိတ်ခါတော်ရဆရာဦးကျော်ကနေပြီးတော့မှဝေငါပေးသွားမှာဖြစ်ပါတယ်ဆရာကျော်နဲ့တိုက်ရှင်တော်ဝိညာဉ်တော်ကိုကျွန်တော်လေးစားစွာဖြင့်ခေါ်ဖိတ်လိုပါတယ်မင်္ဂလာပါမိတ်ဆွေဒီကနေ့ကျွန်တော်ဝေငါခြင်းတဲ့တရားဒေသနာရဲ့ခေါင်းစဉ်ကတော့အဖြေလို့အမည်ရပါတယ်ဒီနေ့လူဘဝဆိုတာအမိဝမ်းတဲကမွေးဖွားခြင်းမှာအစပြုပြီးတော့တေခြင်းနဲ့တင်းကြိုင်းမှာအဆုံးသတ်ပြီးဆုံးသွားမှာလားတကယ်လို့လူဘဝကြီးကတေခြင်းနဲ့တင်းကြိုင်းမှာပဲအဆုံးသတ်ပြီးတော့အဲ့ဒီမှာပဲပြီးဆုံးသွားမယ်ဆိုရင်တေခြင်းတရားဆိုတာကျွန်တော်တို့အတွက်ကြောက်စရာမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့တေခြင်းရဲ့နောက်ွယ်မှာဘာမှမရှိတော့တဲ့အတွက်ဒါဟာတဘာဝတရားတစ်ခုပဲဖြစ်သွားတယ်ဒါပေမဲ့မိတ်ဆွေဒီကနေ့လူဟာတေခြင်းမှာပဲအဆုံးသတ်သွားမှာမဟုတ်ဘူးတေခြင်းရဲ့နောက်ွယ်မှာတမလွန်ဆိုတဲ့ဘဝဟာရှိသေးတယ်လူအတွက်တေခြင်းတရားဆိုတဲ့အရာကအဆုံးသတ်ခြင်းမဟုတ်ဘဲနဲ့တမလွန်ဘဝကိုအစပြုခြင်းတစ်ခုတာဖြစ်တယ်တမန်ကျမ်းစာတော်မြတ်ကဘာပြောထားတယ်လဲဆိုတော့ဘုရားသခင်ကမြေမှုန့်နဲ့လူရဲ့ပုံတရံကိုလှုပ်ပြီးတော့အဲ့ဒီလူရဲ့ပုံတရံထဲမှာဇီဝအသက်ဆိုတဲ့ဝိညာဉ်ကိုမှုတ်သွင်းတဲ့အခါမှာလူဟာအသက်ရှင်တော်တတ္တဝါဖြစ်လာတယ်လို့ပြောထားပါတယ်ဒါကြောင့်ဒီနေ့လူဟာတည်ပြီးတာနဲ့မပြီးသေးဘူးနောင်ဘဝဆိုတာရှိသေးတယ်နောင်ဘဝကိုတွားရအောင်မဲ့ဝိညာဉ်ဆိုတာရှိသေးတယ်လို့ဒီနေ့လူတွေကယုံကြည်နေကြရတာဖြစ်တယ်ဘုရားသခင်ဖန်ဆင်းစလူယောက်ျားအာဒံနဲ့လူမိန်းမအေဝါတို့ကဘုရားသခင်ရဲ့စကားတော်ကိုနားမထောင်အောင်ပဲစန့်ကျင်လွန်ကျူးမိတဲ့အချိန်ကစပြီးတော့လူဟာအပြစ်သားတွေဖြစ်သွားတယ်ဒါကြောင့်သူတို့နှစ်ယောက်ကဆင်းသက်လာတဲ့လူသားမျိုးနွယ်စုတစ်ခုလုံးဟာလည်းအပြစ်သားတွေဖြစ်လာကြတယ်တမန်ကျမ်းစာတော်မြတ်ကအပြစ်တရားဤအခကားတေခြင်းပေသည်လို့ဆိုထားပါတယ်ဒါကြောင့်ဒီနေ့လူဟာထိုအပြစ်တရားကြောင့်တေခြင်းကိုပေးဆက်နေကြရတယ်တေခြင်းတရားရဲ့နောက်ွယ်မှာလည်းအပင်ငရဲဆိုတဲ့အရာကစောင့်ကြိုနေကြတယ်ဒါကြောင့်ဒီနေ့လူအတွက်တေခြင်းတရားဆိုတာကအင်မတန်စိုးရိမ်ပြီးတော့ကြောက်ရွံ့စရာကောင်းတဲ့အခြေအနေဖြစ်လာတယ်လူတိုင်းကမတေရဲကြတော့တေခြင်းဟာလူအတွက်ကြောက်စရာအကောင်းဆုံးအရာတစ်ခုဖြစ်လာပါတယ်လူကအပင်ငရဲကလို့ဖို့အတွက်ကောင်းတာလို့ရင်ကောင်းရာရောက်မယ်လို့လူတွေကပြောပြီးတော့ကောင်းတာတွေလုပ်ကြတယ်ကြိုးစားကြတယ်ကြင့်ကြံကြတယ်ကောင်းရာလောက်ရောက်ဖို့အတွက်ဆိုပြီးတော့လူကအတတ်နိုင်ဆုံးအနေနဲ့ကြိုးစားကြင့်ကြံပေမဲ့ကျွန်တော်တို့လူသားတွေအားလုံးဟာအပြစ်သားဖြစ်နေတာကြောင့်အပြစ်တရားနဲ့ဒုစရိုက်ကလွမ်းမိုးနေတာကြောင့်ကောင်းတာလုပ်ပေမဲ့ကြိုးစားကြင့်ကြံပေမဲ့ကောင်းရာရောက်မယ်ဆိုတဲ့အာမခံချက်ကိုမရနိုင်ဘူးကျွန်တော်တို့ရဲ့တမလွန်ဟာဘယ်သွားမလဲဆိုတဲ့အာမခံချက်ကိုကျွန်တော်တို့ရဲ့အကျင့်တွေကျွန်တော်တို့ကြိုးစားမှုတွေကမပေးနိုင်ဘူးဒါကြောင့်ဒီနေ့လူဟာနောင်ဘဝမှာဘာဖြစ်မလဲဆိုတဲ့အရာမသိပဲမျောလင့်ချက်မရှိပဲအသက်ရှင်နေကြရတာဖြစ်တယ်လူကိုဖန်ဆင်းတဲ့ထာဝရဘုရားသခင်ကိုယ်တိုင်ကမိမိဖန်ဆင်းထားတဲ့လူသားတွေဟာအပြစ်သားဖြစ်သွားပြီးတော့အပြစ်ရဲ့အခတည်ခြင်းနဲ့ထာဝရငရဲကိုပေးဆက်ရတဲ့အရာကိုအဲ့ဒီဘုရားကမလိုလားဘူးဒါပေမဲ့လူကိုယ်တိုင်ကလည်းအပင်ငရဲကလွတ်ဖို့အတွက်ဘယ်လိုမှမစွမ်းဆောင်နိုင်တော့တာကြောင့်ဘုရားသခင်ကလူကိုကယ်တင်ဖို့အတွက်နီလန်းကိုပြင်ဆင်ခဲ့ပါတယ်ဘုရားသခင်ကိုယ်တိုင်ကကောင်းကင်ဘုံကိုစွန့်ပြီးတော့အပြိုကညာမာရိရဲ့ဝမ်းထဲမှာယေရှုခရစ်တော်ဆိုတဲ့နာမည်နဲ့လူစားတိကိုလာရောက်ခံယူခဲ့တယ်အဲ့ဒီယေရှုခရစ်တော်ဟာသက်တော်33နှစ်မှာကရာနီကုန်းပေါ်မှာလက်ဝါးကားတိုင်ပေါ်မှာအသေးခံခဲ့တယ်တမန်ကျမ်းစာကထိုသူသည်ငါတို့လွန်ကျူးခြင်းအပြစ်များကြောင့်နာကျင်စွာထိုးခြင်းနှိပ်စက်ခြင်းကိုခံရလေ၏ထာဝရဘုရားသည်ခတ်သိမ်းတော်ငါတို့၏အပြစ်များကိုသူ့အပေါ်၌တင်တော်မူ၏လို့ဆိုပါတယ်ယေရှုခရစ်တော်ဟာလောကမှာရှိတဲ့လူသားတွေအားလုံးရဲ့ကိုယ်စားအပြစ်သားအပြစ်ကိုခံယူပြီးတော့လက်ဝါးကတ်တိုင်ပေါ်မှာအသေးခံခဲ့ပါတယ်ကျွန်တော်တို့ရဲ့အပြစ်ကြွေးတွေအားလုံးကိုလက်ဝါးကတ်တိုင်ပေါ်မှာပေးဆက်ခဲ့တယ်အသေးခံပြီးတဲ့နောက်မှာယေရှုခရစ်တော်ဟာတကြိုချင်းကိုခံခဲ့တယ်တမန်ကျမ်းစာကဘာပြောတယ်လဲဆိုတော့ထိုသူကိုတစ်တိုင်၌ဆွဲ၍ကွက်မြက်ကြလေ
3ရက်မြောက်တော်နေ့၌ဖယားသခင်သည်ထမြောက်စေတော်မူ၏လို့ပြောပါတယ်။ဒါကြောင့်သခင်ယေရှုခရစ်တော်ဟာအသေးခံပြီးတော့3ရက်မြောက်တော်နေ့မှာတည်ခြင်းမျက်စုံကိုအောင်မြင်ပြီးတော့ရှင်ပြန်ထမြောက်ခဲ့တယ်။အဲဒီယေရှုခရစ်တော်ဟာမနေ့ယနေ့နောင်ကာလအသက်ရှင်တော်ဖယားဖြစ်တယ်။ဟိုတုန်းကလည်းအသက်ရှင်တော်ဖယားဖြစ်တယ်။ဒီကနေ့လည်းအသက်ရှင်ပြီးတော့တည်ရှိနေတဲ့ဖယားဖြစ်တယ်။နောင်လည်းအမြဲတမ်းအသက်ရှင်ပြီးတော့တည်ရှိနေဦးမဲ့ဖယားဖြစ်တယ်။ဒီနေ့တည်ခြင်းတရားကိုကြောက်ရွံ့နေကြတဲ့သူတွေတမလွန်ဘဝအတွက်အဖြေမရှိတဲ့သူတွေအတွက်ယေရှုခရစ်တော်ဟာအဖြေဖြစ်ပါတယ်။တမန်ကျမ်းစာတော်မြတ်မှာဖယားသခင်ဤသားတော်ကိုယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းတို့မရောက်ထာဝရအသက်ကိုရစေခြင်းကဖယားသခင်သည်မိမိ၌တပါးတည်းသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏ဖော်ပြထားပါတယ်။အဲဒီယေရှုခရစ်တော်ဟာကျွန်တော်ကျမရဲ့အပြစ်အတွက်လက်ဝါးကတ်တိုင်ပေါ်မှာအသေးခံပေးပြီးကျွန်တော်ကျမကိုကယ်တင်ပြီးပြီဆိုတော့ကျွန်တော်တို့ယုံကြည်မယ်ဆိုရင်ထိုယေရှုခရစ်တော်3ရက်မြောက်တော်နေ့မှာရှင်ပြန်ထမြောက်ခြင်းအပြင်ကျွန်တော်တို့ကိုအပယ်ငရဲကလွတ်၍ထာဝရအသက်ကိုရဖို့ကယ်တင်သွားတယ်ဆိုတော့နှလုံးသားထဲမှာယုံကြည်လက်ခံမယ်ဆိုရင်ဒီကနေ့ကျွန်တော်တို့ဟာအပယ်ငရဲကလွတ်ပြီးတော့ထာဝရအသက်ရတယ်ဆိုတဲ့အာမခံချက်ကိုပိုင်ဆိုင်ရမှာဖြစ်ပါတယ်ချစ်တော်မိတ်ဆွေဒီကနေ့အသက်တာထဲမှာတမလွန်အတွက်အာမခံချက်မရှိဘူးတမလွန်မှာဘယ်ကိုရောက်မယ်မှမသိဘူးဆိုရင်အဲ့ဒီယေရှုခရစ်တော်ဟာကျွန်တော်ကျမရဲ့ကယ်တင်ရှင်ဖြစ်တဲ့ယုံကြည်လက်ခံပြီးတော့ထာဝရအသက်ကိုပိုင်ဆိုင်ရယူလိုပါတယ်ဆိုတဲ့သူများရှိတယ်ဆိုရင်ဒီရှေ့ကိုထွက်လာပြီးတော့သခင်ယေရှုကိုယုံကြည်လက်ခံပါတယ်လို့ကျွန်တော်တို့ဝန်ခံလက်ခံကြဖို့ဖြစ်ပါတယ်ကဲတမန်ကျမ်းစာထဲမှာတက်တေခံတော်မူချက်ဟုမူကားဖယားသခင်သည်ငါတို့အားထာဝရအသက်ကိုပေးတော်မူ၍ထိုအသက်သည်လည်းသားတော်၌ပါ၏သားတော်ကိုရသောသူသည်အသက်ကိုရ၏သားတော်ကိုမရသောသူမူကားအသက်ကိုမတွေ့ရလို့ပြောပါတယ်ဒါကြောင့်ထာဝရအသက်ဆိုတာယေရှုခရစ်တော်ထဲမှာရှိတာဖြစ်တယ်အဲ့ဒီယေရှုခရစ်တော်ကိုကျွန်တော်တို့ရဲ့နှလုံးသားထဲမှာကယ်တင်ပိုင်ရှင်ဖြစ်တဲ့ယုံကြည်လက်ခံထားမယ်ဆိုရင်ကျွန်တော်တို့ဟာယေရှုခရစ်တော်နဲ့အတူထာဝရအသက်ကိုလည်းပိုင်ဆိုင်ရမှာဖြစ်တယ်။ဒါကြောင့်အခုချိန်မှာကျွန်တော်ရှေ့ကနေနေပြီးတော့တိုင်ပေးမယ်။အနောက်ကနေနေပြီးတော့လိုက်ပြီးမှဆုတောင်းခြင်းအပြင်ယေရှုခရစ်တော်ကိုကျွန်တော်တို့ရဲ့ကယ်တင်ပိုင်ရှင်ဖြစ်တဲ့နှလုံးသားထဲမှာခေါ်ဖိတ်လက်ခံကြရအောင်။လိုက်ဆိုကြရအောင်။သခင်ယေရှုဖေဟာသခင်ယေရှုဖေဟာကျွန်တော်ဒီအပြစ်သားဖြစ်ပါတယ်။အပြစ်သားဖြစ်ပါအပြစ်တရားရဲ့အခါတေခြင်းနဲ့အပင်ငယ်ကိုပေးဆက်ရမည်သူဖြစ်ပါ၏သခင်ယေရှုဖယားကိုတော်သည်ကျွန်တော်၏အပြစ်အတွက်လက်ဝါးကတိုင်မှာဂျိုချင်းကိုခံတာဘုရားမြောက်တော်နေ၌ရှင်ပြန်ထမြောက်ခြင်းအပြင်အပင်ငယ်ကလွတ်မြောက်ဖို့ရန်ကဲတင်ပြီးသွားပြီဖြစ်လို့ကျေးဇူးတင်ပါ၏သခင်ယေရှုဖယားကိုတော်ကိုကျွန်တော်၏အသက်သခင်ကဲတင်ပိုင်ရှင်အဖြစ်ယုံကြည်လက်ခံပါ၏